ဘတ်တင်ဆက်ပေးမယ့်ခရရဖို့အစီအစဉ်မှာတော့တနက်နေ့ပြစ်ခတ်ဖမ်းဆီးတဲ့ကြားကနေထွက်ပြေးလွတ်မြောက်သွားတဲ့တရားခံပြေးနဂါလေးကိုဖမ်းမိပြီဆိုတဲ့ဖြစ်စဉ်ဗီရစ်စေဝါဆက်ဆက်တဲ့အရာဖမ်းဆီးရမိတဲ့အကယ်ဒမီရရုပ်ရှင်မင်းသားဆိုတဲ့ဖြစ်စဉ်လူရှင်ဦးထိတေဆုံးခဲ့တဲ့အမြန်လန်းကားမီးလောင်မှုတလားခန့်အကြောင်းမှာရှင်မောင်းအောင်ခန့်ကိုစတင်တရားစွဲဆိုရဲဆိုတဲ့ဖြစ်စဉ်ကျောင်းသားချို့ကိုလိန်တူဆက်ဆံခဲ့ရဆိုတဲ့ကျောင်းဆရာကြီးကိုဖမ်းဆီးစစ်ဆေးပြီဆိုတဲ့ဖြစ်စဉ်လိန်လိန်မှုတွေနဲ့တရားစွဲခံထားရတဲ့ Fatherland ဆောက်လုပ်ရေးကုမ္ပဏီ MDU ကြောင့်မြင်းကိုအလုံးနဲ့ထောင်ဒဏ်5နှစ်ချမှတ်လိုက်တယ်ဆိုတဲ့ဖြစ်စဉ်အဆရှိတဲ့မှုကင်းဖြစ်စဉ်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဦးဆုံးအနေနဲ့တနက်နေ့ပြစ်ကတ်ဖမ်းဆီးတဲ့ကြားကနေပြီးတော့ထွက်ပြေးလွတ်မြောက်သွားတဲ့တရားခံမြေးနဂါလေးကိုဖမ်းမိပြီဆိုတဲ့ဖြစ်စဉ်ကိုတင်ဆက်ပေးပါမယ်ဒီကောင်မျိုးတဲ့ကြောင်ဝိုင်းမျိုးနဲ့မှာရဲတပ်ဖွဲ့ကတနက်နေ့ပြစ်ခတ်ဖမ်းဆီးစင်မှာထွက်ပြေးလွတ်မြောက်သွားတဲ့မိုးရစေဝါမှုလူရမှုကျူးလွန်ထားတဲ့တရားခံမြေးနဂါလေးကိုဖမ်းဆီးရမိပြီဖြစ်တယ်လို့ဖေဖော်ဝါရီလ23ရက်နေ့ကရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့မှစုံစမ်းသိရပါဗျ။တရားခံမြေးနဂါလေးကိုဖေဖော်ဝါရီလ23ရက်နေ့မနက်7နာရီဝန်းကျင်ကမကွေးတိုင်းဒေသကြီးမင်းဘူးမျိုးမကြီးချောင်းလေးရပ်ကွက်မှာရှိတဲ့သူ့ရဲ့အတော်တော်ဆက်သူအိမ်မှာ Honda Fit ယာဉ်တစ်စီးနဲ့အတူဖမ်းဆီးရမိခဲ့ပါဗျ။တကုံမြို့တဲ့တောင်ပိုင်းမှာမိုးရစေဝါနဲ့စိတ်ကိုပြောင်းလဲစေတော့စေဝါများဆိုင်ရာဥပဒေပုံမှာ15မြင်းဆောင်19ကာကြီးမြင်းဆောင်21မြင်းဆောင်ကျင်း912နဲ့လမ်းမတော်မြို့မှာရဲစခန်းမှာရာဇသက်ကြီးပုံမှာ386မြင်းဆောင်323မြင်းဆောင်114မြင်းဆောင်ကျင်း912အမှုတွေနဲ့အမှုဖွင့်ထားတဲ့တရားခံပြေးနဂါလေးဟာတကုံမြို့တဲ့တောင်ပိုင်းလော်ကားလမ်းနဲ့အုတ်တပြားလမ်းစုံအနီးမှာရှိတဲ့ကားဝက်ရှော့တစ်ခုကိုကားတစ်စီးနဲ့ရောက်ရှိနေကြောင်းသတင်းရတဲ့အတွက်ကြောင့်သက်ဆိုင်ရာရဲတော်ဝင်ရှိသူတွေကတွားရောက်ဖမ်းဆီးခဲ့တာဖြစ်ပါတယ်။တွားရောက်ဖမ်းဆီးစဉ်နဂါလေးခေါ်အောင်နိုင်မြင့်မှာသူမောင်းနေနဲ့ရှင်နဲ့ရဲတပ်ဖွဲ့မော်တော်ယာဉ်တွေကိုတိုက်ပြီးမောင်းနေထွက်ပြေးသွားတဲ့အတွက်တနက်နဲ့ပြစ်ခတ်ဖမ်းဆီးခဲ့ပေမဲ့လည်းထွက်ပြေးလွတ်မြောက်သွားတာပဲဖြစ်ပါတယ်။လွတ်မြောက်သွားတဲ့တရားခံမြေးနဂါလေးကိုတာဝန်ရှိသူတွေကလိုက်လံဖမ်းဆီးခဲ့ရာည9နာရီဝန်းကျင်မှာတကုံမျိုးသစ်စိတ်ကမ်းမြို့နယ်ကျေးစုအနောက်ရပ်ကွက်မှာနဂါလေးမောင်းနေခဲ့တဲ့ရှင်ကိုကားဆက်နိုးလျက်ကားမီများဖွင့်လျက်ဟွန်းတန်များမီလျက်ရပ်တန့်ထားတာကိုတွေ့ရှိခဲ့တာဖြစ်ပါတယ်။ဖမ်းဆီးရမိခဲ့တဲ့နဂါလေးခေါ်အောင်နိုင်မြင့်ကိုကျူးလွန်ခဲ့တဲ့အမှုတွေနဲ့ထိရောက်စွာအရေးယူသွားမှာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့ကသတင်းထုတ်ပြန်ထားပါရယ်ဆက်လက်ပြီးမိုးရင်စေဝါဆက်ဆက်သတင်းအရဖမ်းဆီးရမိတဲ့အကယ်ဒမီရုပ်ရှင်မင်းသားဆိုတဲ့ဖြစ်စဉ်ကိုတင်ဆက်ပေးပါမယ်မိုးရင်စေဝါဆက်ဆက်သတင်းအရရုပ်ရှင်သေုပ်ဆောင်အကယ်ဒမီနောင်နောင်ကိုဖေဖော်ဝါရီလ18ရက်နေ့ကဖမ်းဆီးရမိခဲ့ပါရယ်ပြီးခဲ့တဲ့ဖေဖော်ဝါရီလ18ရက်နေ့မနက်10နာရီခန့်ကနောင်နောင်နေထိုင်တဲ့ချမ်းရီတာဇံမြို့နယ်26ဗီလံ86လမ်းနဲ့89လမ်းကြားနေအိမ်ကိုမူရီတပ်ဖွဲ့ကဝင်ရောက်ရှာဖွေဖမ်းဆီးခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။နောင်နောင်အိမ်ခန်းအတွင်းမှာရှိတဲ့တန်တတာအတွင်းမှာထည့်ထားတဲ့ဘင်းဘူနစ်ဂရမ်စိတ်ကြွယူသူဆေးပြောင်းအပြား140ice 3.8 gram ဖမ်းဆီးရမိခဲ့တယ်လို့ရဲတပ်ဖွဲ့ကနေသိရပါတယ်။ရုပ်ရှင်သုံးဆောင်နောင်နောင်ဟာ2017ခုနှစ်ကထာဝရအလင်းတန်းများစကားနဲ့အကောင်းဆုံးမျိုးသားဆက်ဆောင်စုကိုရရှိခဲ့သူလည်းဖြစ်ပါတယ်။လက်ရှိမှာတော့နောင်နောင်ကိုအမှတ်6နယ်မြေရဲစခန်းမှာမူရီပုံမှ15မြင်းဆောင်19ကာကြီးမြင်းဆောင်21နဲ့အမှုဖွင့်ထားတာဖြစ်ပါတယ်။ဆလဘီလူရှင်ဦးထိတေဆုံးခဲ့တဲ့အမြန်လန်းကားမီးလောင်မှုတလားခန့်အကြောင်းမှာရှင်မောင်းအောင်ခန့်ကိုစတင်တရားစွဲဆိုပြီးဆိုတဲ့ဖြစ်စဉ်ကိုတင်ဆက်ပေးပါမယ်။လူရှင်ဦးထိတေဆုံးခဲ့တဲ့အမြန်လန်းမကြီးကားမီးလောင်မှုဖြစ်စဉ်တလားခန့်အကြောင်းဖေဖော်ဝါရီလ20ရက်နေ့မှာရှင်မောင်းအောင်ခန့်ကိုစတင်တရားစွဲဆိုပြီးဖြစ်ပါတယ်။အဲ့ဖြစ်စဉ်မှာရှင်မောင်းအောင်ခန့်ကိုပေါ်ရခြင်းကြောင့်လူတေဆုံးမှုပုံမှာ304ကားကြီးနဲ့လဲကူးမြို့နယ်တရားရုံးမှာတရားစွဲဆိုခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ21ရက်နေ့ကရန်ကုန်မန်းလေးအမြန်လမ်းမကြီးမှာမန်းလေးဘက်ကနေဖျားပူးပြီးပြန်လာတဲ့လူရှစ်ဦးလိုက်ပါစီးနေလာတဲ့ high asian ဟာမိုင်းတိုင်မှတ်၄မိုင်နှစ်ဖာလုံးအရောက်မှာရင်းရဲ့ဝဲဘက်ရှေးဘင်းပေါက်ရွာမှာအချိန်မထိန်းနိုင်ပဲလမ်းလေကျွန်းမှာကာယံထားတဲ့အလူမီနီယံတန်းတွေကိုဝင်တိုက်မိပြီးကားမီးလောင်သွားခဲ့တယ်လို့သိရပါဗျ။အဲ့လိုမီးလောင်ကျွမ်းမှုမှာကားပေါ်မှာပါသူ၉ဦးအနက်အောင်ခန့်တအူးတဲ့သာထိခိုက်ဒဏ်ရာရှိခြင်းမရှိဘဲလွတ်မြောက်ခဲ့ပြီးကြံရှစ်ဦးစလုံးမှာတော့ကားပေါ်မှာပဲမီးလောင်တေဆုံးခဲ့ရတယ်လို့သိရပါဗျ။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးလွတ်မြောက်လာသူအောင်ခန့်မှရင်မောင်းနေသူဟာတေဆုံးသွားသူတွေကတအူးဖြစ်တယ်လို့ကနအူးထွက်ဆိုခဲ့ပြီးနောက်ပိုင်းမှာရင်မောင်းမိမိမောင်းနေခဲ့တာဖြစ်တယ်လို့ဝန်ခံထွက်ဆိုခဲ့ပါဗျ။ရှင်မောင်းအောင်ခန့်ကို CID ကိုလွှဲပြောင်းပေးရပြီးစစ်ဆေးပြီးတဲ့နောက်ပိုင်းမှာတော့လဲကူးမြို့နယ်တရားရုံးမှာတရားစွဲဆိုခဲ့တာဖြစ်ပါတယ်။ဆလဘီကျောင်းသားအချို့ကိုလိန်တူဆက်ဆံခဲ့တဲ့ကျောင်းဆရာကြီးကိုဖမ်းဆီးစစ်ဆေးပြီးဆိုတဲ့ဖြစ်စဉ်ကိုတင်ဆက်ပေးပါမယ်။ကျောင်းသားအချို့ကိုလိန်တူဆက်ဆံခဲ့တဲ့ဆိုတဲ့ကဝတ်အခြေခံပညာအထက်တန်းကျောင်းမှကျောင်းဆရာကြီးကိုမြောင်မြမြမရဲစခန်းမှဖမ်းဆီးစစ်ဆေးနေပြီဖြစ်ပါတယ်။
အဲ့လိုမှုဖွင့်တိုင်းကြားပြီးတဲ့နောက်မှာတော့တိုင်းကြားတဲ့ဆရာဆရာမတွေကိုချင်းချောက်မှုတွေထပ်မံပြုခံနေရတယ်လို့ဆိုတဲ့အတွက်ကြောင့်အေရဝတီတိုင်းဒေသကြီးလူမှုရေးဝန်ကြီးဒေါက်တာလမြတ်သွေးကိုယ်တိုင်ဖြစ်ပွားခဲ့တဲ့အကြောင်းကိုတွားရောက်စစ်ဆေးပြီးတော့အမှုမှန်ပေါ်ပေါက်ရေးကိုချင်းချောက်နောက်ဆက်သူတွေကိုအရေးယူဆောင်ရွက်မယ်လို့တတိပေးပြောကြားခဲ့ပါတယ်။လက်ရှိမှာတော့ဆွဆွဲခံရသ
Tabin, Zhao Siajigo, Pimu Boma Toya Kuna Sakonea, Mupun Yi Tara Pipare. Nasone, Lele Murine, they are so cantare, further than Solo Ye Comni, MD Ujo Mingo, Lone Town and its Hammer like this, so repusing what is that Bibame. Lele Munas on it, they are so cantare, further than Solo Ye Comni, Managing Director Ujo Mingo, Boma Lia and the Sedra, Lone Town and Arne, Boma Lia, Sasa Shedra, Lone Town and Arne Togo, Tabane, Zakan Zibo, Lata Munete, Ionga, main Tama Kevare. ပုံမှန်တစ်ခုအတွက်တပေါင်းနဲ့အမိန့်ချတဲ့အတွက်ကြောင့်ပုံမှန်တစ်ခုစီလိုက်ပြစ်ဒဏ်ခံမှာမဟုတ်ဘဲပုံမှန်တစ်ခုလုံးအတွက်လုံးနဲ့ထောင်နဲ့ငါးနှစ်ပဲပြစ်ဒဏ်ခံမှာဖြစ်ပြီးတော့တရားစွင့်တော့ဆယ်နှစ်နေရာမှာဖြစ်တယ်လို့လာသားမြို့နယ်တရားရုံးကစုံစမ်းသိရှိရပါတယ်။ဖော်ဒလန်ဆောက်လို့ရဲ့ MD ဦးကျော်မခဲ့တဲ့အမှုဖြစ်စဉ်ကတော့ပန်ဆိုးရဲလမ်းမကြီးပေါ်မှာရှိတဲ့အမေအိုင်ဘစ်နက်တာဝါကိုဆောက်လို့ရမှာပန်ရှင်တဲ့သဘောတူညီချက်တွေနဲ့ကွဲလဲဆောက်လို့ချင်းမြေရှင်လက်မှတ်အတူပြုလို့ချင်းအခန်းတွေကိုတအုပ်ထပ်ပို့ပြီးရောင်းချခြင်းတတ်မှတ်ရတွင်ပြီးစီအောင်ဆောက်လို့နိုင်ခြင်းမရှိတဲ့အတွက်ကြောင့်မြေပန်ရှင်ကပုံမှန်၄၂၀ပုံမှန်၄၆၈တွင်းနဲ့အမှုဖွင့်တရားစွဲဆိုခဲ့တ
။ဗဟန်းမြို့နယ်ပို့ထောင်မြို့နယ်တို့မှာလည်းလိမ့်လည်မှုတွေနဲ့တရားရင်ဆိုင်နေရတာဖြစ်ပါတယ်။လဲဖယုတ်တဲ့ Crown Report အစည်းအဝေးကိုဒီမှာပဲခਿੱတရရနာလိုက်ပါရယ်။နောက်လာမယ့်အပတ်ဒီမှာလည်းပြည်သူတွေချားမှာစိတ်ဝင်စားမှုမြင့်တက်နေတဲ့မှုခင်းဖြစ်စဉ်တွေကိုဆက်လက်တင်ဆက်ပေးဦးမှာပါ။ကျေးဇူးတင်ပါတယ်ရှင်။